ဟုတ်ကဲ့ပါဆက်လက်ပြီးတော့မှကျမတို့မရာအကနဲ့ပေါ့နော်ဒီဆိုဖြောပြပေးဖို့ရန်အတွက်မရာသားငယ်သမီးငယ်များကိုဖိတ်ခေါ်ပါတယ်လို့ကျမတို့လက်ခုပ်ဩဘာတွေနဲ့ပြန်လဲပြီးတော့မှကြိုဆိုကြရအောင်တေချာကိုပြင်ဆင်ထားတာဖြစ်ပါတယ်ရှင်ကတော့ကျမတို့ဘိုးဘွားပြည်ပင်လက်ထက်ကလေးကနေပြီးတော့မှအောင်မြင်မှုရှိတဲ့ခါကြလို့ရှိရင်ကျမတို့ကတဲ့အကဖြစ်ပါတယ်ဒီကကတော့ကျမတို့သူတို့ရဲ့ရိုးရာအကဖြစ်ပြီးတော့မှချက်ဖအကအောင်မြင်မှုအတွက်ကတဲ့အကဖြစ်ပါတယ်ရှင်ကျမတို့လက်ခုပ်ဩဘာတွေနဲ့အားပေးကြရအောင်အိုစိထာနာရေရာတောWow, wow, wow. Thank you so much for that beautiful Victory traditional dance.